အသက်မွေးဝမ်းကြောင်းပညာရေးကလူတိုင်းအတွက်အရေးကြီးတာကြောင့်ဒေါက်တာတွေမှာသီအိုရီတွေအပြင်လက်တွေ့အသုံးချနိုင်မဲ့စက်မှုအင်ဂျင်နီယာဘာသာရပ်တွေကိုပုံမှန်သင်ကြားတင်တယ်လို့ပညာရေးဆွေးနွေးပွဲမှာပါဝင်ဆွေးနွေးခဲ့သူတူကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့အန်ကိုလက်ကပေးပို့ထားပါတယ်ရှင် ညာရေးစနေပြည်ပြောင်းလဲနိုင်ငံလုံးဆိုင်ရာကွန်ရက်NNU ကနေဦးဆောင်ကညာရေးဆိုင်ရာအလုပ်ရုံဆွေးနွေးပွဲတစ်ခုကိုဒီဇင်ဘာလ15ရက်နေ့ကမောင်အမျိုးမြို့တော်ခမ်းမှာကျင်းပခဲ့ပါတယ်ဒီဆွေးနွေးပွဲမှာဦးဆောင်ဆွေးနွေးခဲ့သူကအသက်မွေးဝမ်းကြောင်းပညာရေးကလူတိုင်းအတွက်အရေးကြီးလို့ပုံမှန်သင်ကြားသင့်တယ်လို့ပြောဆိုခဲ့တာပါ ကျွန်တော်တို့မြန်မာနိုင်ငံတကာကဒီပညာရေးတွေဟာဒီအတက်ပညာပဲပေါ့နော်ဒီဆိုလိုချင်တာကတော့ကိုယ့်ရဲ့လုပ်ငန်းခွင်အတွက်အဝင်ခွင်ကြဖြစ်မဲ့ပညာရေးတွေနဲ့ပေါင်းဆက်ပြီးတော့ပညာရေးပြဋ္ဌာန်းချက်တွေကိုရေးဆွဲလာကြတာဖြစ်ပါတယ်ဒီတက္ကသိုလ်တွေမှာပေါ့လေဟိုကျွန်တော်တို့ဒီမြန်မာနိုင်ငံအနေနဲ့တက္ကသိုလ်တွေမှာဒီ ဒီတွေကိုလည်းပဲဟိုပုံမှန်တင်ကြားတဲ့နယ်ဆိုတဲ့အကြောင်းကိုကျွန်တော်အဲ့ဒါဆွေးနွေးခြင်းနဲ့အန္တရာယ်ကနေတာသမီများပညာရေးအတွက်မိဘများရဲ့ကုန်ကျစရိတ်စာတန်းကိုလည်းတင်သွင်းခဲ့ပါတယ်ဒါအပြင်ရတ္တိဥတုပြောင်းလဲခြင်းသဘောပတ်ဝန်းကျင်နဲ့ပညာရေးပညာရေးပြည်ပြောင်းလဲရေးမှာဆရာအကြောင်းသားမိဘတွေရဲ့အခန့်ကဏ္ဍအသက်မွေးဝမ်းကြောင်းပညာရေးစတဲ့ကောင်းစဉ်သုံးခုကိုလည်းဆွေးနွ
ဒီကိမာတစ်စကနေတင်ချောက်ခွင့်မအရာပြောင်းလဲမှုမှာမပါသေးဘူး။ဒါကြောင့်သားသမတ်ကတွေလွတ်လပ်စွာဖွဲ့စည်းခွင့်ပေါ့။ဒါဒီလွတ်လပ်စွာဖွဲ့စည်းနိုင်တဲ့အနေအထားမရှိသေးဘူး။နောက်တက်ကတူတွေရဲ့ကိုယ်ပိုင်ပြဌာန်းခွင့်ဒါကြိုးစားတော့မယ်။ဆိုတော့ပြောရရင်တော့ပြည်ပြောင်းလဲမှုကကြိုးစားနေတဲ့အစီအမံရှိတယ်။အခက်အခဲတွေလည်းအများကြီးရှိတယ်။အောင်မြင်မှုဟိုကဘောကောင်းမတွေ့ရသေးဘူး။ မြန်မာပညာရေးစနစ်ကိုတာဝန်ယူနေတဲ့သူတွေကမြန်မာဘျူရိုကရေစီရဲ့နေရာမှာတာဝန်လှုပ်ရှားခဲ့သူတွေဖြစ်တဲ့အတွက်လက်လက်တဲ့ပညာရေးစနစ်ရဲ့အသေးအပွင့်တွေကိုမခံစားခဲ့ရတာကြောင့်လက်လက်တဲ့ပညာရေးစနစ်အဓိပ္ပာယ်ကိုမသိဘူးဖြစ်နေတယ်လို့လည်းအန်အန်ဒီယာဥပဒေအကြံပေးဖြစ်သူကလည်းဝေဖန်လိုက်ပါတယ်။ရပ်ဖက်အဖွဲ့အစည်းတွေဆီရိုင်းနိုင်ငံတော်ဘက်ကအထူးသဖြင့်ပညာရေးဝန
ဒီလိုဆွေးနွေးပွဲတွေကိုခြောက်လာတဲ့ကြေးနေရာတွေရေးချယ်ပြီးကျင်းပနေတာဖြစ်တယ်အတွက်ကြောင့်မလို့ပေါ့နော်ဟိုလွတ်လပ်တဲ့ပညာရေးစနစ်ကအတီးအပွင့်အရသာတွေကိုသူတို့မခန့်စားနိုင်တဲ့အတွက်ကြောင့်မလို့မခန့်စားခဲ့ရတဲ့အတွက်ကြောင့်မလို့သူတို့ကိုယ်တိုင်ကလွတ်လပ်တဲ့ပညာရေးစနစ်ကအတီးအပွင့်ကိုမသိဘူးမသိတော့မဖန်တီးပေးနိုင်ဘူးပေါ့နော်အဲ့ဒီပိုင်းမှာဟိုချွေးချက်တွေအားနေချက်တွေ
ဖြစ်ပါတယ်မြန်မာပညာရေးစနစ်ကအခုအစိုးရလက်ထက်မှာရုပ်ပိုင်းဆိုင်ရာအရတည်တည်တသာတိုးတက်လာခဲ့တယ်လို့လဲဆွေးနွေးပွဲတက်ရောက်လာသူတွေကပြောဆိုကြပါတယ်ကျွန်တော်အောင်ကိုလက်ပါ